င်္ဂလာပါရှင်ဟန်နီမြောင်ဝဲမှာချိတ်ဆက် freelancing platform ရဲ့ CEO ဖြစ်ပါတယ်ဆိုတော့ဟို freelancer တယောက်အနေနဲ့ပေါ့နော်တတိထားမဲ့ချက်ဆိုလို့ရှိရင်ပထမအဦးဆုံးအနေနဲ့ကတော့သူတို့ဒီ information တွေပေါ့နော်ကိုဒီ website ထဲမှာကိုယ့် information တွေအကုန်လုံးဟိုဟာကိုကဖော်ပြရတဲ့ခါကြလို့ရှိရင်ကိုအမှန်ပေါ့နော် information မှန်တကယ်လေးကိုဖော်ပြဖို့အတွက်အရေးကြီးရယ်နောက်ဒုတိယချက်အနေနဲ့ကတော့ portfolio တွေပေါ့နော်ကိုယူတော့ဘာကြီးလုပ်ခဲ့လဲဆိုတဲ့ experience တွေကိုဖော်ပြရတဲ့ခါကြလို့ရှိရင် relative ဖြစ်တဲ့ဟာပေါ့နော်ကိုတက်ဆိုင်တဲ့ဟာကိုပြောမဲ့ကိုရှောက်လိုက်တဲ့အလုပ်နဲ့တက်ဆိုင်တဲ့ဟာမျိုးတွေဖော်ပြထားဖို့လိုအပ်တယ်နောက်ဆုံးတစ်ချက်အနေနဲ့ကတော့သူတို့ဒီအလုပ်တစ်ခုကိုကိုကလက်ခံလိုက်ပြီပေါ့နော်ဒီ budget နဲ့ဒီ duration နဲ့မှာလုပ်မယ်ဆိုပြီးတော့လက်ခံလိုက်ပြီဆိုလို့ရှိရင်အဲ့ဒီအတိုင်းပေါ့နော်ဒီပြီးမြောက်တဲ့အထီးပေါ့နော်ဒီအလုပ်ရှင်နဲ့ချိတ်ဆက်ပြီးတော့လှုပ်ဖို့အတွက်ကအရေးအကြီးဆုံးဖြစ်ပါတယ်ဟုတ်ဟို client နေနေနေရာကြတော့ဒီချိတ်ဆက်ကပေါ့နော်အချိန်ပိုင်းဝန်ထမ်းတွေကိုအသုံးပြုရဲဆိုလို့ရှိရင်အချိန်ပြည့်ဝန်ထမ်းတွေခန့်အပ်ထားတဲ့ဘာကွာလဲဆိုတော့အဓိကချက်နေနေရာအလုပ်တွေကိုအချိန်လိုတွင်းပြီးမြောက်အောင်ပဲပေါ့နော်ပြီးတော့သူက professionalဒီဖြစ်တဲ့အတွက်ဒီ train စအစကလေးကနေပေါ့စာပြီး train ပေးစရာမလိုဘူးပြီးတော့အချိန်မီဝင်လက်ခံထားရဲဆိုလို့ရှိရင်ဒီငွေကုန်ကြီးအချိန်ပိုင်းဝင်လက်ခံတယ်ဆိုလို့ရှိရင်ကြောက်တော့ငွေကုန်ကြီးကြပို့ပြီးတော့တက်တာလေးလို့ပြောလို့ရရပါတော့เนาะပြီးတော့ cost effective လည်းပို့ပြီးတော့ဖြစ်တယ်ဟုတ်